ကဲအားလုံးပဲဒီနေ့ကျွန်တော်လေးဖြူရဲ့အတိတ်မြက်ခင်းစိန်မူရင်းကတော့ Dream Theater ရဲ့ Another Day ပေါ့နော်အဲ့ဒီဟာလေးရဲ့ intro လေးကိုကျွန်တော် fingerstyle တီးတာလေးရှိတယ်အဲ့ဒါလေးကို tutorial လုပ်ပေးမယ်ပေါ့နော်ဆိုတော့ပထမဆုံးကျွန်တော်အပိုင်းလေးစောက်ခွဲကြည့်မှာပေါ့ပထမတစ်ပိုင်းနေနဲ့ဒါလေးပေါ့ဒီကောင်လေးပေါ့နော်ဒီကောင်လေးဘယ်လိုတီးမလဲဆိုလို့ရှိရင်ကျွန်တော်တို့နံပါတ်၄ကွက်မှာ6ကျိုးလက်တစ်ကျွဲ4ကျိုးလက်တန်းပြီးရင်left layer နံပါတ်3ကျိုးရဲ့3ကွက်ကိုဖိထားလိုက်ပေါ့နော်ပြီးရင်ကျွန်တော်6နဲ့2နဲ့တွဲတီးမယ်ပြီးရင်3ကျိုးလာမယ်4ကျိုးလာမယ်တီးမယ်အဲ့ဒီ pattern တိုင်းကိုပဲကျွန်တော်တို့နံပါတ်6ကျိုးကိုပဲအကွက်ပြောင်းတော့မှာပေါ့နော်ပထမဆုံးနံပါတ်4ကွက်ကနေစတီးတယ်ပေါ့6ကျိုးကပြီးရင်နံပါတ်ကျွန်တော်တို့2ကွက်ကိုရွှေ့လိုက်မယ်6ကျိုးပြီးအဲ့လိုကျိုးပြန်တီးမယ်6ကျိုးပြီးရင်ဒီနံပါတ်2ကွက်ကိုပြန်ဖိမယ်လက်ညိုးလေးနဲ့ပြီးနောက်ဆုံးတစ်လုံးမှာကျွန်တော်တို့က5ကျိုးနဲ့တွဲတီးမှာပေါ့5ကျိုးရဲ့နံပါတ်4ကွက်ကိုဖိလိုက်ပြီးတော့မှ4ကျိုးနဲ့တွဲတီးမယ်အဲ့တော့ပြန်တီးမယ်ဆိုရင်နော်နေတီးမယ်ဆိုရင်လို့ရမယ်ပေါ့နော်နောက်တစ်ပိုင်းကကျွန်တော်ဒီသူ့ရဲ့ intro melody လေးပေါ့နော်ဒီကောင်လေးပေါ့အဲ့လေးလိုတီးလဲဆိုရင်ကျွန်တော်ပထမဆုံး G sharp minor ပေါ့နော်အဲ့ထဲမှာကျွန်တော်တီးမှာပေါ့ဆိုတော့လက်ညိုးကနံပါတ်4ကွက်မှာအဖြစ်ဖိလိုက်မယ်1ကနေ6အထိပေါ့ပြီးရင်လက်တန်းလေးကနံပါတ်9အကွက်နံပါတ်1ကျိုးမှာဖိထားမယ်ပေါ့ပြီးရင်3နှစ်လာမယ်ပြီးရင်နံပါတ်1ကျိုးရဲ့6ကွက်နော်လောက်တော့ပေါ့ဟုတ်ပြီနော်လောက်လာမယ်ဟုတ်ပြီနော်နောက်ဆုံးတစ်ခါကျွန်တော်တို့ကနံပါတ်2ကျိုးနဲ့6ကျိုးတီးလိုက်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့က plugin ပုံစံပြောင်းတီးလိုက်တာပဲပေါ့နော်ပြီးရင်နောက်တစ်ခုကဘာလုပ်မလဲဆိုရင် E ကိုတွားမယ် E မှာနံပါတ်3ကျိုးဒီ6ကျိုးကနေဆွဲတီးချလိုက်ပြီးရင်ကျွန်တော်တို့ဒါလေးရှိမယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့လေ routine နဲ့ဆိုလို့ရှိရင်ဒီနံပါတ်2ကျိုးအလို့ပြီးရင်နံပါတ်2ကျိုးရဲ့2ကွက်ပြီးရင်ကျွန်တော်ဒီဟာကိုနံပါတ်4ကွက်ကိုနံပါတ်2ကျိုးမှာ ornament ဆွဲလိုက်မယ်ပြီးရင်2ကွက်ပြသွားမယ်ပြီးရင်ဒါလေးရပြီပေါ့နော်ပြီးရင်ကျွန်တော်တို့နံပါတ်6ကျိုးရဲ့2ကွက်နော်6ကျိုးရဲ့2ကွက်ကိုဖိမယ်ပြီးရင်ကျွန်တော်တို့နံပါတ်2ကျိုးလို့တီးမယ်ပြီးရင်နံပါတ်3ကျိုးရဲ့3ကွက်ကိုတီးမယ်ဟုတ်ပြီနော်ပြီးရင်နံပါတ်2ကျိုးဖိမယ်နံပါတ်2ကွက်မှာနော်ဟုတ်ပြီနော်အလွေသွားမှာပေါ့ပြီးရင်နံပါတ်ဒီမှာကျွန်တော်တို့ခုနအရင်တီးခဲ့တယ်မယ်နော်တရားလေးရှိမယ်ပေါ့အဲ့လေးကနံပါတ်6ကျိုးအရင်တီးမယ်နံပါတ်4ကွက်6ကျိုးပေါ့နော်ပြီးရင်4ကွက်4ကျိုးတီးမယ်ပြီးရင်နံပါတ်2ကျိုးလို့တီးမယ်နော်ပြီးရင်နံပါတ်2ကျိုးကိုဖိလိုက်မယ်2ကွက်မှာပြီးရင်နံပါတ်3ကျိုးရဲ့3ကွက်ဖိမယ်ပြီးကျွန်တော် G flat ကိုတွားမယ်နော်နံပါတ်6ကျိုးရဲ့နံပါတ်2ကိုဖြစ်မယ်နော်6ကျိုး4ကျိုးပြီး2ကျိုးပြီး3ကျိုးပြီးကျွန်တော်နံပါတ်4ကျိုးရဲ့4ကွက်ကနေ6ကျိုးကို slide ဆွဲမယ်ပြီးရင်ကျွန်တော်6ကျိုးပြန်တီးမယ်အလို့နော်ဟုတ်ပြီနော်ပြန်တီးမယ် sorryကျွန်တော်တို့6ကျိုးနဲ့ TV ရနဲ့အောက်က1ကိုတီးမယ်ပြီးရင်နံပါတ်3ကျိုးရဲ့3ကွက်ကနေ4ကွက် slide ဆွဲမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့နံပါတ်2ကွက်မှာလက်ညှို့အကုန်ဖိချလိုက်မယ်ပြီးရင်အကုန်တီးလိုက်မယ်နံပါတ်1နဲ့6ကိုပေါ့နော်အဲ့တော့
ဒီလိုလေးရမှာပေါ့အဲ့တစ်ပိုက်တော့ကျွန်တော်တို့ဖြည်းဖြည်းတီးမယ်ဆိုရင်ဒီလိုလေးရမယ်ပေါ့နော်ဆိုတော့အစဆုံးကျွန်တော်တို့တစ်ချက်တီးကြည့်မယ်ဆိုလို့ရှိရင်ဒီလိုလေးရမယ်ပေါ့နော်ဆိုတော့ကျွန်တော် tab file လေးကိုလည်းကျွန်တော်ရေးထားပေးပါမယ်အားလုံးပဲဒီ tutorial လေးကြည့်ပြီးတော့မှအဆင်ပြေကြပါစေ